Dini Kanadi Aro, Jolly Universal International Border Agency of UC Chimare, Miss SUKO 2015 Brand Ambassador, April Pumi, Lampi Mamia, Jui Chi, Piawi, Kanado, Piawi, Piawi, ဒီမှာလေးပြန်ဖို့ရေတကယ်ချင်းနေပုံမှာဒီမှာလေးအားပေးစကားရဲ့တစ်ခုတော့ပြောပြပါဦးโอเคပါအားလုံးကောင်းဆုံးကြိုးစားစိတ်ချမ်းပါတယ်ဘာဖြစ်လို့လဲဆိုတော့ဒီ ဒီနေ့ခဏမှာရွေးချယ်ပေးမဲ့မစ္စတာအူဟာလည်းမကြာခင်မှာပေါ်ထွက်လာမှာဖြစ်ပါတယ်။သူမဟာလည်းဒီနေ့အတွက်စုကိုတီးပြည့်ရဲ့ဘရန်ဒ်အမ်ဘက်ဆာအူဖြစ်တာတော့ဖြစ်ပါတယ်။ဒီကေပိုရင်ပြင်းရမိုးတဲ့
ဒီစုရိုးရရအတွက်အရှမ်းကိုလည်းပြောပါတယ်တကယ်လဲဝမ်းတာတယ်တော့ဝမ်းမထင်မှတ်ထားတယ်စုတော့အတိုင်းတာမရှိဘူးဘောနော်ဒီမှာမမှန်းထားခဲ့ဘူးလေဒီလိုမစ်ရမယ်ဆိုတော့အရင်လည်းမျောလဲမှုပါတယ်အရင်တော့ဟိုဒီနေ့အားပေးကြတဲ့ပရိသတ်တွေအကုန်လုံးမပေးထိုင်လူကြီးတွေရောဒီတမျိုးဒီစုကိုပေးခဲ့တဲ့စုကိုရောအရင်ကပြောမပြတ်တတ်အောင်ကျေးဇူးတင်ပါတယ်